ပဲဂျီယံနိုင်ငံမှာရောက်နေပြီးဂျာရူးကဖယ်ရှားခံခဲ့ရတဲ့ကာတာလိုနီးယားအစိုးရခေါင်းဆောင်ဟောင်းကာလ်စ်ဘူဂျင်ဒဘွန်နဲ့အပေါင်းပါလေးဦးဟာနိုဝင်ဘာလ2ရက်နေ့ကတရားရုံးကိုရောက်မလာခဲ့တဲ့အတွက်သူတို့၅ဦးကိုဖမ်းဆီးဖို့စပိန်တရားသူကြီးတဦးကဥရောပဖမ်းဝရန်ထုတ်ပေးလိုက်ပြီးဖြစ်ပါတယ်။ကာတာလန်ဒေသအစိုးရအဖွဲ့မှတခြားဖွဲ့ဝင်ဟောင်း9ဦးကိုဖမ်းဆီးထားပြီး sorry ကတလန်ဒေတာအစိုးရအဖွဲ့မှတခြားအဖွဲ့ဝင်အောင်9ဦးကိုဖမ်းဆီးထားပြီးအဲ့ဒီထဲကတဦးကိုအမေရိကန်ဒေါ်လာ 58,000 နဲ့လွတ်ပေးလိုက်တယ်လို့သိရပါဗျ။သူတို့အားလုံးကိုကတလန်ဒေတာလွတ်လပ်ရေးကြိုးပမ်းမှုအတွက်နိုင်ငံတော်ပုံငန်းမှုနိုင်ငံတော်ပေါ်အကြီးအကျယ်ပြည့်စုံမှုအများပြည်သူရုံးမှုအလဲသုံးစားလုပ်မှုစရာတွေနဲ့တရားစွဲထားပါဗျ။မစ္စတာပူဂျင်တမွန်ကတော့တရားမျှတတဲ့တရားစီရင်မှုအမေရိကန်ကျန်မရရင်စပိန်ကိုပြန်မလာဘူးလို့ပြောပါဗျ။ဘယ်ဂျီယံကလည်းဖန်ဝရန်ကိုလေ့လာမယ်လို့အစိုးရအရှိန်ကြီးပြောခွင့်ရတူက AFP ကိုပြောခဲ့ကြောင်းနိုဝင်ဘာလ4ရက်နေ့ BBC သတင်းရသိရပါတယ်ကျွန်မရှင်ပါ